ငါလာပါ life in canada ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ရဲ့ကနေဒါကဘဝအတွေ့အကြုံလှူရှာရုံခံရတာ၄အခက်ခဲတွေကောင်းတာဆိုတာတွေကို share ပြပါမယ်ဒီဗီဒီယိုကတော့ life in canada ရဲ့ပထမဆုံးဗီဒီယိုဖြစ်တဲ့အတွက်ကျွန်တော်ကနေဒါနိုင်ငံကိုဘယ်ကနေဘလို့ရောက်လာတယ်ဆိုတာကိုပြောပြခြင်းပါတယ်ကျွန်တော်ကဒီကနေဒါကိုလွန်ခဲ့တဲ့9နှစ်လောက်ကအသစ်မိတ်ဆွေမရှိဘဲနဲ့တယောက်တည်းပြောင်းလာတာပါဒီလိုမလာခင်ကကျွန်တော်ကနေဒါကိုတစ်ခါမှမရောက်ဘူးပါဘူး ပြီးတော့ကနေဒါလိုနိုင်ငံမျိုးအနောက်နိုင်ငံတွေကိုလည်းတစ်ခါမှမရောက်ဘူးပါဘူး။အာဆီယံနိုင်ငံတွေလောက်ပဲရောက်ပူပါတယ်။ဒီကနေဒါကိုမလာခင်ကျွန်တော်စင်ကာပူမှာကွန်ပျူတာဆိုင်းယန့်နဲ့ပတ်သက်ပြီးတော့7နှစ်လောက်အချိန်လည်းတက်ခဲ့တယ်။အလုပ်လေးလုပ်ခဲ့ပါတယ်။စင်ကာပူမှာလည်းအမြဲတမ်းနေထိုင်ွင့် Permanent Resident လေးရခဲ့ပါတယ်။စင်ကာပူကနေကနေဒါကိုဘာလို့ပြောင်းလာလဲလို့မေးရင်ကျွန်တော်ကငငယ်လေးကလေးက English Grade တីပြီးတော့သူတို့ရဲ့နေပုံခြံပုံနေ Lifestyle တွေကိုကြည့်ပြီးတော့အ යන් အားကြရပါဘောနော်။အင်္ဂလန်လားလေးတွေ ခြေကန်ကြီးတွေယူဒဂွန်နေခြေတော်နေကြတာလေထရိုနိုင်ငံကလူတွေရတဲ့ဝင်ငွေဒေါ်လာတွေပြီးတော့ထရိုနိုင်ငံဒါရရဲ့စံစာခွင့်တွေကိုသိထားတော့အဲ့ဒီနိုင်ငံမှာနေတဲ့သူတွေကိုအားကြရတာဗောနော်ဥပမာထရိုနိုင်ငံမှာဆိုရင်ဈေးကန်ပြတာဈေးယုံသွားတာဆိုရင်ပတ်စံပေးစရာမလိုဘူးပြီးတော့အလုတ်ကိုင်းမရှိဘူးဆိုရင်အစိုးရကထောက်ပံ့ကြေးပေးထားတာလေအဲ့ဒါလေးကြာဘူးနားဝရှိတာတော့အဲ့လိုနိုင်ငံမှာနေဘွားကြီးကအရန်ဟိုလွယ်ကူပါပဲလို့ထင်ထားပါတယ် တချိန်ချိန်အဲ့လိုနိုင်ငံမျိုးမှာပြောင်းနေခွင့်ရရင်တိတ်ကောင်းပါပဲဆိုပြီးတော့အိမ်မက်တွေမက်ပူးပါတယ်။ဒါပေမဲ့အဲ့ဒီတုန်းကကိုယ့်အနေထိုင်နေဆိုရင်လောကမဖြစ်နိုင်ဘူးလို့ထင်ထားခဲ့ပါတယ်။အဲ့လိုနိုင်ငံတွေမှာလည်နေတဲ့အသီးမိတ်ဆွေတွေမရှိဘူး။ပြီးတော့အဲ့ဒီနိုင်ငံတွေမှာညီမငွေတိမ်းပေါင်းမြောင်များစွာပေးပြီးတော့ကြောင်းနေလဲသွားမတက်နိုင်တော့ကြာတော့မဖြစ်နိုင်ဘူးလို့ထင်တာပါเนาะ။တင်းင်းနေပဆက်စုပြီးတော့စင်ကာပူကနေပြီးတော့တိတ်မဝေးတဲ့ဩစတြေးလျပဲဖြစ်ဖြစ်နယူးဇီလန်ပဲဖြစ်ဖြစ်သွားလည်မယ်လို့ပဲစိတ်ကူးထားခဲ့တာပါ။ကျွန်တော်သတိရပြောင်းရမယ်ဆိုရင် สิงคโปร์มาနေတဲ့ညီမတော်တော်များများကสิงคโปร์มาနေတာကြားလာပြီဆိုရင်တချို့ကออสเตรเลียကိုအင်မီဂရန့်နေနေပြောင်းကြတယ်။တချို့တွေကတော့အနောက်နိုင်ငံတွေမှာပတ်စတင်အများကြီးပေးပြီးတော့ဘဝလွန်နေသွားတက်ကြတယ်။ပြီးတော့အမှားနေလိုက်တယ်ပေါ့เนาะ။တချို့တွေလည်းညီမပြီးကိုအပြစ်ပြောင်းသွားတယ်သူတွေရှိပါတယ်။တချို့တွေလည်းสิงคโปร์နိုင်ငံသားတွေခံပြီးတော့အိမ်တွေဝယ်ပြီးတော့အခြေချရဲ့သူတွေလည်းရှိပါတယ်။အခြေချရဲ့သူတွေလည်းရှိပါတယ်။ကျွန်တော်ကြတော့ဟိုမရောက်ဒီမရောက်ဖြစ်နေတာပေါ့เนาะ။สิงคโปร์နိုင်ငံသားလည်းမခံချင်ဘူး။สิงคโปร์มาလည်းရေရှည်မနေချင်ဘူး။ ညီမပြပြန်ပြီးတော့ဘာလုံးလုံးဘာခាយာမလဲမသိဘူးစင်ကူမာနေတာ9နှစ်လောက်ကြာလာတော့အနာကက်အတွက်ဘာဆက်လုပ်ရမလဲလမ်းပြောင်းနေတာပေါ့နော်ဒီနေ့ဒီနေ့အလုပ်သွားတယ်ပဆက်ရလို့သွားနေတဲ့သဘောပေါ့ပဆက်ငနေလေးစုမိပြီဆိုရင်ခရီးသွားလိုက်ဖုန်းအစ်ထွက်လိုက်ကင်မရာထွက်လိုက်ညီမပြညီမသားစုကိုပဆက်ပို့လိုက်အလုပ်နဲ့ဘွားကြီးကိုဖြတ်တန်းနေတာပေါ့နော်2017 2013လောက်မှကျွန်တော်စင်ကဘူးကညီမတငယ်ချင်းတယောက်ကဩစတေးလျားကိုပြောင်းဖို့လုပ်နေတာပေါ့နော်အဲ့ဒါကျွန်တော်ကလည်း စေဝင်စားပြီးတော့သူ့လိုပဲไลท์ลงมาဆိုပြီးတော့ IELTS ကိုစပြီးတော့လေ့လာပါတယ်2013ဒီနှစ်လုံးมาကျွန်တော် IELTS Sample ကို9កោဖြည့်គេပါတယ်ကျွန်တော်ရဲ့ target က listening reading writing speaking အားလုံး band 6.0ရအောင်ရမယ်ပေါ့เนาะဖြည့်လိုက်တိုင်းအမှတ်တွေอ่ะတက်လိုက်ကျလိုက်ဆိုတော့နောက်ဆုံး9កោညောက်ဖြည့်တဲ့အခါじゃမှကျွန်တော်အမှတ်က အားလုံးကခဏမနဲ့အထက်ကိုရပါရစေ။အဲ့ဒါကျွန်တော်အတွက်တော့အဲ့ဒါအမြင့်ဆုံးအမှတ်ပေါ့နော်။ထပ်ပြေလေဒီထက်ပိုရဖို့မဖြစ်နိုင်တော့ဘူးလို့ထင်ထားတာကထပ်လဲမဖြစ်စင်တော့ပါဘူး။ဒါဖြေမှုတဲ့သူတိုင်းသိပါလေ။ IELTS <im> ဆာမွေကဘယ်လောက်ထိစိတ်ပြတ်ဖို့ကောင်းတယ်ဆိုတာ။ကျွန်တော်အတွက်အခက်အဲဆုံး skill ကတော့ writing နဲ့ speaking ကကျွန်တော်ကစင်ကူမှနေပေမဲ့လေအင်္ဂလိပ်စကားသိပ်မကောင်းပါဘူး။အလုပ်ခိုင်းနေတယ်လေဆိုင်တာပေါ့။ကွန်ပျူတာ programmer ပဲလုပ်တာဆိုတော့အလုပ်ထဲမှာလည်းစကားသိပ်မပြောပါဘူး။ meeting တွေတွားရင်လေကိုကနားထောင်တဲ့အဆင့်ပဲရှိပါတယ်။ တို့ရောများများအီးမေးလ်ပဲပို့ရပါပါလဲစကားပြောရင်လည်း technical term လောက်ပဲပြောရတာဆိုတော့အင်္ဂလိပ်စကား total တင်းသလားမတိုတက်ခဲ့ပါဘူးကိုညံ့တာလည်းပါပါပါစာလုံးကလူတွေနဲ့ပြောရင်တော့သူတို့ပြောသလိုပဲ broken language နဲ့ပြောတာဆိုတော့သူတို့နဲ့ပြောရင်တော့အဆင်ပြေတာပေါ့နော်ဒါပေမဲ့ IELTS လို့စာမွေးဖြေတဲ့အခါမှာတော့အင်္ဂလိပ်စာကိုစနစ်တကျရေးရမယ်ပြောရမယ်ဆိုရင်တော့တော်တော်ခက်ခဲပါတယ် Australia New Zealand Canada Immigration System တွေက point နဲ့တွက်ပါတယ်ဘလို့ point နေနဲ့တွက်တာလဲဆိုတော့ အသက်ဘလောက်ကလည်းဘလောက်အတွင်းဆိုရင်အမှတ်ကဘလောက်ရမယ်ဥပမာအသက်30နှစ်အောက်ဆိုရင်ဒါအမှတ်အမြင့်ဆုံးရပါတယ်အဲ့ဒီထက်တက်ကြီးသွားရင်အမှတ်တွေကျောပါမယ်ကျွန်တော်ထင်တယ်အသက်50ဆိုရင်လာမသိဘူးဒါဆိုရင်ရှောက်လို့မရတော့ပါဘူးပြီးတော့ဘွဲ့ဘဝမှာလည်းမူတည်ပါတယ်ဥပမာကိုယ့်ရဲ့ဘွဲ့ကဒီဂရီဆိုရင်စာမေးပွဲရရထားပါတော့နောက်တစ်ယောက်ကမာစတာဒီဂရီရှိရဲ့ဆိုရင်ဒါကသူကစာမေးပွဲရမှာပေါ့နော်ပြီးတော့လုပ်သက်ပေါ်မှာလည်းမူတည်ပြီးတော့အမှတ်တွေကွာတော့ပါတယ်ဥပမာဒီလူက3နှစ်လုပ်သက်ရှိရင်အမှတ်ဘလောက်ရမယ်ဒီလူက9နှစ်နဲ့အသက် လောက်တရှိရင်အမှတ်ဘယ်လောက်ရမယ်ဆိုပြီးတော့အသာသာရှိပါတယ်။ IEDS အမှတ်နဲ့လည်းအမှတ်တွေွားပါတယ်။ IEDS 4မှတ်ရရင် point ဘယ်လောက်ရမယ်။ IEDS ရှင်းမှတ်ရရဲတူဆိုရင် point ဘယ်လောက်ရမယ်ဆိုပြီးတော့အဲ့ဒီအမှတ်တွေအားလုံးကိုပေါင်းလိုက်လို့ total အမှတ်ကဘယ်လောက်ဆိုပြီးတော့ထွက်လာပါတယ်။အဲ့ဒီ total အမှတ်เนี่ยသူလိုချင်တဲ့အမှတ်เนี่ยရှိတယ်ဆိုရင်ဒါကိုကအဲ့ဒီနိုင်ငံကို skill immigrant အနေနဲ့ပြောင်းနေလို့ရတာပါเนาะ။ကျွန်တော်အဲ့ဒီ2023ဒီနှစ်လုံး IEDS ကို9稿တိတိစူးစမ်းပန်းစားတဲ့ คนน่ะมันเล่ายาวออဖြေးထားတာခုခုကောဒါနောက်ဆုံးဖြေးတာလိုต่ําတ်လိုက်ပါဗျာဒီแมန့်လည်းရရင်တော့မอยากဘူးဆိုရင်စင်ကူမှာပဲနေတော့မယ်ဆိုပြီးတော့စိတ်ဆုံးဖြတ်လိုက်ပါละအဲ့တော့ကျွန်တော်နားလေတဲ့သူနဲ့ဆွေးနေကြည့်တာပေါ့နော်သူနဲ့ကျွန်တော်နဲ့ Australia Skill Immigrant Point Calculation ကိုအတူတူတွက်ကြည့်တာကျွန်တော်က point မမိပါဘူးအခုတော့မသိဘူးအဲ့ဒီတော့က skill တစ်ခုနဲ့တစ်ခုကိုလိုအပ်တဲ့ point ကြီးကမကြည့်ပါဘူးဥပမာ computer programmer skill ဆိုရင်အရင်ရင်ဒီแมန့်မဖြစ်ဘူးပြီးတော့အဲ့ဒီ skill เนี่ยရှောက်တဲ့သူကလည်းအရန်များတော့ ตัวว่าอะแมกโตပြီးတော့တောင်းတာဗောနောအဲ့ဒီအချိန်မှာကျွန်တော်က Bachelor degree ပဲရှိပါတယ်ကျွန်တော်เนี่ยအတူအောင်ရှောက်တဲ့ကျွန်တော်တကယ်ချင်းကအဲ့ဒီအချိန်မှာ skilled immigrant visa ရရသွားပါတယ်သူလည်းကျွန်တော်လို့ပဲ r e d s ခုနက်ရပါတယ်သူကကျွန်တော်ထက်ပါတာသွားလဲဆိုတော့သူစီမှာ master degree ရှိပါတယ်အဲ့ဒီတော့သူကရသွားပြီးတော့ကျွန်တော်အကြံရတာဗောနောခုဆိုရင်သူကအမှအလောက်နိုင်နေねအင်ပြေနေပါ ಬಿ အဲ့ဒီတော့ကျွန်တော်ကစဉ်းစားပါတယ်ငါออสเตรเลียကိုပြောင်းခြင်းယ point ပိုရအောင်လောရအောင်လောရအောင်လို့ဖို့အတွက် master degree ယူဂျင်ယူဒါမှမဟုတ်ဘူးဆိုရင် IELTS ကိုရှင်းမဲ့ရအောင်ဖြင်းဖြင်းတခੁੱခုရွေးရတော့မှာပေါ့နော်အဲ့ဒီမှာခုခုကိုပြန်သုံးတက်ကြည့်လိုက်တော့ကျွန်တော်အမှန်တိုင်းပြောရမယ်ဆိုရင် computer programmer လောက်ကိုလောက်လာတာ9နှစ်လောက်လုတ်ပြီးသွားပြီဆိုတော့တစ်ဖြင်းချင်းနဲ့ဆက်ပြီးတော့မလုတ်ချင်တော့ဘူးတကယ်လဲဝါသနာလည်းမပါဘူးအခုလက်ရှိစာဖို့တောက်ဖို့အင်္ဂလိပ်ထောက်ပန်းမှုအတွက် no choice ဒီပေါ်မျိုးနဲ့လုတ်နေရတဲ့ပုံစံပါအဲ့ဒါကြောင့်အဲ့ဒီဘာသာရပ်နဲ့ပတ်သက်ပြီးတော့ master degree လည်းဆက်မတက်ချင်တော့ဘူး နောက်ပြီးတော့ EIDS ကိုရှင်းမဲ့ရဖို့ဆက်လက်မဖြစ်ရင်တော့အဲဒီတော့အော်စတြေးလျကိုသွားမယ်အိမ်မက်ကိုဒီမှာပဲအဆုံးသတ်လိုက်ပြီးဆိုပြီးတော့ကျွန်တော်ဆုံးဖြတ်လိုက်ပါတယ်။ဒါပေမဲ့ကျွန်တော်ကအော်စတြေးလျ immigration နဲ့ပတ်သက်ပြီးအကြံပေးရသူပြောခဲ့တဲ့အခြေအနေတစ်ခုကိုကျွန်တော်မှတ်မိတာပါနော်။သူပြောတယ်၊"မင်းကအော်စတြေးလျတက်ပဲအခုလိုခက်ခဲနေတာ။နယူးဇီလန်တော့ကနေဒါတို့ဆိုရင်လျှောက်လို့ရတယ်ပေါ့နော်။"အဲဒီအချိန်မှာကျွန်တော်ကအော်ဇီမအော်ဇီဖြစ်နေတော့တခြားဟာဘာပဲပဲမလို့ခြင်းဘူးဆိုတဲ့ပုံစံမျိုးပေါ့။ New Zealand ဆိုတာအလဲကျွန်တော်သီးသောက်ဆိုရင် Singapore လို့ဂျိုးနိုင်ငံလေးပါပဲပြီးတော့တခြားနိုင်ငံတွေနဲ့သူကတခြားလို့ဖြစ်နေတော့တွားလေဘူးလောက်ပဲစိတ်ဝင်စားပါတယ်တွားပြီးနေဖို့ကြတော့အဲ့လောက်ကြီးစိတ်ဝင်စားကြပါဘူးအဲ့ဒီမှာရွေးစရာက కె နေဒါပဲကျန်တော့တာဗောနောအဲ့ဒီ2014လောက်က కె နေဒါဆိုရင်ကျွန်တော်သီးသောက်ကနင်းတောင်းနေရှိတယ်အရန်အေးတယ် కె နေဒါဆိုတာ ਨੇ Toronto မြို့က CN Tower ကိုပြည်မြင်တယ် Niagara Falls ကိုပြည်မြင်တယ် နောက်ပြီးတော့ကနေဒါမှာအင်္ဂလိပ်စကားနဲ့ပြင်သစ်စကားနှစ်မျိုးလုံးသုံးတယ်အဲ့လောက်ပဲသိပါရစေ။ဒါပေမဲ့ကနေဒါအစိုးရကလည်းဆက်ဆက်ပြီးတော့လေးလာလိုက်တဲ့အခါမှာတော့ကနေဒါနိုင်ငံကအမေရိကန်နဲ့ကရက်ရက်ဖြစ်နေပြီးတော့အမေရိကန်နဲ့ဘော်ဒါအရှည်ကြီးရှိပါလေ။အဲ့ဒီတော့အမေရိကန်နဲ့ကနေဒါဆိုတာအင်္ဂုသော့နဲ့ဂျမ်းပြေလိုမျိုးဖြစ်သွားတာပေါ့နော်။နောက်ပြီးတော့ကနေဒါနိုင်ငံကကမ္ဘာပေါ်မှာဒုတိယအကြီးဆုံးနိုင်ငံဖြစ်ပါတယ်။ကျွန်တော်ကစင်ကာပူလိုနိုင်ငံ PC လေးမှနေတာဆိုတော့ဒီလိုနိုင်ငံကြီးတွေကိုပို့သဘောကြပါတယ်။ပြီးတော့ကနေဒါကစင်ကာပူလိုပဲ multicultural country ဖြစ်ပါတယ်ဒီမှာနေတဲ့လူတော်တော်များများကနိုင်ငံဘောင်းဆောင်လာနေပြီးတော့ပြောင်းလာကြတဲ့သူတွေဆိုတော့ culture diversity ရှိတာပါเนาะပြီးတော့ YouTube တို့ Google တို့မှာကျွန်တော်ဗီဒီယိုတွေဓာတ်ပုံတွေရှာပြီးတော့ကြည့်ထိုက်တဲ့အခါမှာတော်တော်လေးကိုသဘောကျသွားပါတယ်ငါ2013တစ်နှစ်လုံးစူးစမ်းပြီးဖြည့်ထားတဲ့ IRADS ကိုအလဟတ်မဖြစ်အောင် IRADS expire မဖြစ်ခင်အကနေဒါကိုရှာမှဖြစ်မယ်ဆိုပြီးတော့ကျွန်တော် immigration agent တစ်ခုလောက်နေ appointment ယူပြီးတော့ ก็สมหลังมาเลยนะคืนลงว่าเจ้าโห่ฉ่อลงยะเลยหลอบอกว่าเอเจนต์ตัวคืออ่ะไอ้2014ลงอ่ะโห่วินซองก็สิงคโปร์ดอลลาร์8,000ตองมาเลยน้องตัวก็ดอลลาร์9,000ตองมาเลยเอ๊ะล่ะก็เราส่งบีอ่ะย้ายแก่หินบวยซาก็ไอ้ประมาณบีอ่ะมาป่ะเนาะทีเดียวกูอ่ะไม่ย้ายแก่วุဆိုอย่างเนาะอะเป้เสียไม่รู้ป่าวเจ้าว่าไอ้เงินประมาณนี้โห่จ้าတော့ไม่เป้ရှင်มุไอ้တော့ซี้ซิดจีดาแหละเล่มกันเนาะโกได๋ฉ่อมั้ยย้ายเงินตัวมั้ยไม่ย้ายเงินไม่ตั๋ววุဆိုปิ๊ด canada.ca website ကနေရှော့ပုံအစင်စင်ဟောဖတ်ပါတယ်အစ်စစ်နေရအရန်များတော့ဖတ်ရတော့တော်တော်လေးကိုခေါင်းကြိုက်ပါတယ်ဒါပေမဲ့လဲပွဲကမပေးရှင်တော့မနေ့အတင်းပြီးတော့ဖတ်ခဲ့ပါတယ်နားမလဲတာတွေကို Google မှာရှာတယ်ပြီးတော့ Canada Visa Forum မှာတွ ाम ေးပါတယ်အဲ့ဒီ forum ကကျွန်တော်ရကျေစုရှင်မှာ information တွေအများဆုံးပါတယ်တချို့သိနေတာတွေနဲ့အဲ့ဒီ forum မှာသူများမေး Visa တွေရှိပါတယ်အဲ့ဒါနဲ့ website ကိုတိကျဖတ်မသိတာရှိရင် forum တွေမှာတွ ाम ေး lower death 사야사야님수ရင်တက်ခဲတဲ့အကြောင်းတွေကအောင်လက်မှတ်တွေကိုတောင်းအရင်ထုတ်ခဲတဲ့လုပ်တွေက employment letter တွေသွားတောင်းအဲ့လိုပြင်စင်တာကအချိန်၃လလောက်ကုန်ခဲ့ပါပဲတကယ်လို့ပွဲစားနဲ့အဲ့မဲ့ဆိုရင်လည်းသူတို့ကလေနဲ့ပဲလမ်းညွန်ပေးတာပဲရှိတာပါလုတ်ရှားရှိတာကတော့ကိုယ့်ဘာကိုယ်ပဲလုပ်ရပါပဲနောက်ဆုံး사야사래님လည်းအကုန်送သွားပြီး found တွေလည်းအလုံးဖြစ်ပြီးသွားတော့ကနေဒါကိုပို့ရမဲ့အဆင့်ကိုရောက်သွားပါပြီအဲ့ဒါ2014ဇူလိုင်လလောက်ကပါ အဲ့ဒီအချိန်မှာကိုကဒါမျိုးလောက်တာအတွေ့အကြုံရှိတော့တခုခုမှာဖြည့်မိပါလေ။စော်ရဲစော်ရဲနေဒီတခုခုလိုအပ်ပြီးတော့ reject ဖြစ်မှာအရန်စိုးရိမ်ပါလေ။အဲ့ဒီမှာကျွန်တော် forum တွေအကျန်ပေးသလိုပဲကိလေတာကိုလန်ပို့မဲ့စော်ရဲစော်ရဲနေအားလုံးကို၁၀ခါလောက်စေရပါတယ်တတို့ပြောတာလည်းမှန်ပါတယ်။ဖြည့်ရတဲ့ form တွေကအရန်များတဲ့အတွက်ကြောင့်မလို့စစ်တဲ့အခါတိုင်းအမားတွေတွေ့ပါတယ်။ဥပမာမွေသက် grid နေရာမှာ2014ဖြည့်ထားတာဟာတော့ တော့ဆုံး9-10ဆစ်ပြီးတော့มาအမားတွေလုံးဝမတွေ့တော့ပါဘူးအဲ့ဒီမှာကျွန်တော်စာလိုက်ကနေပို့လိုက်ပြီးတော့ reset ကိုစောင့်နေခဲ့ပါပါလေကိုက Australia တုန်းကလည်းရမယ်လို့ထင်ပြီးတော့လောက်ခဲ့ပြီးမှမရခဲ့ဘူးဆိုတော့ confidence ကတိတ်တော့မရှိဘူးပေါ့နော်ရရင်လည်းတော့မယ်မရရင်လည်းမတော့ဘူးဆိုပြီးတော့ဒီတိုင်းပဲနေနေလိုက်တာပေါ့နော်အဲ့အတိုင်းရှောက်ပြီးတော့6-8လောက်ကြာတော့ Singapore ကကနေတော့တန်ယုံကနေပြီးတော့ဖုန်းဝင်လာပါပါဖုန်းဆက်တဲ့သူက ကျွန်တော်ရဲ့ information အသေးစိတ်ကိုမေးပါတယ်ပြီးတော့အခုပြန်မှာအလုပ်လုပ်နေတာလဲအဲ့ဒီ company ဝင်ယူဖုန်းဆက်ပြီးတော့မေးလို့ရမှာလားဆိုပြီးတော့ကျွန်တော်ကိုပြောပါတယ်သူเนี่ยဖုန်းပြောပြီးတော့ကျွန်တော် forum ထဲမှာတွားမေးလာပါဘောเนาะနှာကိုကနေဒါတန်ရုံကအဲ့လိုဖုန်းခေါ်ပြီးတော့မေးတယ်ဘောเนาะအဲ့ဒါဗာသဘောလဲပေါ့ကျွန်တော်အဲ့လိုမေးထားတဲ့အောက်မှာလူတွေကဝင်ပြီးတော့ share ထားပါဘောเนาะ congratulations congratulations ပေါ့မကြိုက်စစ်စစ်ခိုင်းတော့မယ်စစ်စစ်လိုက်လို့မင်းမှာ HIV တာမရှိဘူးဆိုရင်ဒါကနေဒါ visa วีซ่าป่าวยาไปဆိုပြီးတော့ရေးကြတာတွေဖတ်ပြီးတော့ဒါကိုက်ๆကိုလုံးဝမယုံနိုင်ပါဘူးအဲ့ဒီဖုန်းခေါ်ပြီးတော့တိတ်မကြဘင်းပါပဲစစ်စစ်တာတွေလောက်ခိုင်းတယ်နောက်ပြီးတော့စစ်စစ်တာအောင်ကတော့အများတန်းနေထိုင်ွင့်၅နှစ် visa တစ်စိမ့်တုံးထူဖို့ passport တောင်းတော့ဒါလုံးဝသေချာသွားရေးပေါ့เนาะအရင်တော့ကျွန်တော်ထင်တာက కె နဒါကိုသွားနေခင်ရမယ်ဆိုရင်အရင်ပြောမှာပဲပေါ့ဒါပေမဲ့အဲ့ဒီအချိန်မှာပြောတာထက်စိုးရိမ်စိတ်တိကပိုများနေပါတယ် ကနေဒါမှာရာသီဥတုအလောက်အေးတာငါခံနိုင်မလားငါခုစင်ကာပူကကွန်ပျူတာပရိုဂရမ်မာအလုပ်ကိုထွက်လိုက်လို့ဟိုရောက်ရင်ဒါမျိုးအလုပ်မရဘဲနဲ့တန်ရှေးပဲသမားဖြစ်သွားမလားဇပွဲတော်ဖြစ်သွားမလားဟိုမှာအသီးမရှိလို့တယောက်တည်းနေနိုင်မလားတကယ်လို့ကနေဒါမှာငါအလုပ်ခိုင်းနေများခဲလို့စင်ကာပူကိုပြန်လာခဲ့မယ်ဆိုရင်ကိုနဲ့တည့်ရတဲ့တွေကကိုကိုအထင်များသေးသွားမလားဆိုပြီးတော့မိခုနေ့အများကြီးပေါ်လာလို့ ဈေးကပူကအလုတ်ကိုထွက်တဲ့မှထွက်တဲ့တလားလောက်ချိန်ယူပြီးတော့စဉ်းစားကြရပါပါ